mingla ba kamya wan pla tu da song chin ne ga ni pye ne chu so ba la kamya di de ba chin naw myaw pi daw ma ga daw sna si so we ko chin naw ro a tong pyu pi daw chin naw ro dat boun ni ko a lin maung chin ne ha ko chin naw pya pya pi daw ma phit ba da da so lo si yin chin naw ro sna si so we li ko chin naw ro phwe chi lai ya da so sna si so we ko chin naw ro phwe pi wa lo si lo si yin chin naw ro di open ga ni dat boun ko the me ဒီမှာဓာတ်ပုံကကျွန်တော်တို့တစ်ခါတန်းပုံနဲ့ခါကြရင်တော့ဒီမှာကျွန်တော်တို့ယူလိုက်လို့ရပါတော့เนาะတကယ်လို့မပေါ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ်ပေးပဲတော့လေးကဒီအများသုံးကြောင်းလေးတစ်ချက်နေမယ်နေပြီးတော့ကျွန်တော်တို့အီးမေးလ်ကိုတစ်ချက်နေမယ်နေပြီးတော့ကျွန်တော်ဓာတ်ပုံမှာမာစီရဲဆိုဒီထဲမှာကျွန်တော်တို့ယူလို့ရတယ်အခုကျွန်တော်ကြတော့ဓာတ်ပုံကိုကျွန်တော်ဒေါင်းလုဒ်ဖိုင်ထ
ဒီတက်ပုံရေကျွန်တော်တို့အောက်လေးမှာအတုံးစုစီပါတယ်ကျွန်တော်တို့နော်လွတ်ရဲ့တူးရဲ့အက်စ်ပိုးဆိုအတုံးစုစီကျွန်တော်တူးလေးတစ်ချက်နေမယ်နေပြီးသွားလို့ရှိရင်ကျွန်တော်တို့ဒီစလတ်တစ်နေရာကိုတစ်ချက်နေမယ်စလတ်နေပြီးသွားလို့ရှိရင်ကျွန်တော်တို့ဘယ်နေရာကိုလင်းပေးချင်တာလဲဘယ်နေရာမောင်းချင်တာလဲအခုကျွန်တော်ဒီမျက်နှာပြင်အလင်းနဲ့တင်ချင်အတွက်ကြောင့်မျက်နှာရဲ့အလယ်လေးကိုကျွန်တော်တစ်ချက
တို့ဆွဲပေးမယ်ကျွန်တော်တို့အင်ဂျင်ဆွဲတဲ့ခါကျတော့စီအပေါ်မှာ no brightness ဆိုရဲ0ပြရတယ်ကျွန်တော်အိမ်မှာ no percentage တောက်ရလိုက်မယ်เนาะကျွန်တော်ဆွဲကြည့်ကြည့်လိုက်မယ်ကျောင်းဆက်မှာ brightness တွေအပေါင်း16တာ16 16 20တော့သူတဖြည်းဖြည်းတက်လာပြီလားဒါဆိုလို့ရှိရင်ကျွန်တော်ဓာတ်ပုံမှာတအလင်းရအောင်ဘာလို့မလဲတဖြည်းဖြည်းပို့ပြီးတော့လင်းလာပြီဒါကအလင်းပဲသွားတာပေါ့တကယ်အမောင်ပဲချားကျင်လို့ဆိုလို့ရှိရင်ကျွန်တော်ဓာတ်ကိုဖြောင်းပြန်ဆွဲလိုက်မှာပေါ့ကျွန်တော်ညာကနေကျွန်တော်တို့ဘယ်ဘဲကိုဆွဲမယ်ဆိုလို့ရှိရင်ကျွန်တော်တို့အမောင်ပြို့ကိုကြောက်သွားမှာဖြစ်ပါတယ်ကျွန်တော်တို့အခုလင်းထားမှတွေ့ရအလင်းပဲကိုကျွန်တော်ပြန်ဆွဲပြလိုက်မှာဒါဆိုလို့ရှိရင်ကျွန်တော်တို့ရသွားပြီနော်ဒီဟာဒီဆော့ဝဲလေးကျွန်တော်တို့ဟိုတော့ချားနေရပါတယ်တဲ့ကျွန်တော်တို့အသုံးပြုလို့အများကြီးရပါတယ်နော်2တင်နော်နောက်ပိုင်း B2 တွေမှာကျွန်တော်ဆက်ပြီးတော့တင်ပြသွားမှာပါအခုကတော့ကျွန်တော်ဒီအလင်းမောင်လေးပေါ့နော်ဓာတ်ပုံရိုက်ပြီးတော့ဆီကျွန်တော်တို့ဓာတ်ပုံမှာမောင်နေတာမျိုးလို့အရန်လင်းတာမျိုးလို့ဖြစ်ခဲ့မှာဆိုလို့ဆီဒီကောင်လေးနဲ့အသုံးပြုတာပို့ပြီးတော့လွယ်ကူမြန်ဆန်စေပါတယ်နော်ဒါကြောင့်ကျွန်တော်ဒါလေးကိုပြောပြခြင်းဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဓာတ်ပုံပေါ့ကစိတ်ကြိုက်ဝချိန်လို့ပြီးသွားပြီဆိုလို့ရှိလို့ဆီကျွန်တော်တို့ဒီအောက်ကအမှန်ချစ်လေးကိုတစ်ချက်နှိပ်ပေးမယ်နှိပ်ပြီးသွားရင်ကျွန်တော်တို့အောက်မှာ expose ဆိုတာစီရင်နော် expose ကိုတစ်ချက်နှိပ်မယ်နှိပ်ပြီးသွားရင်ကျွန်တော်တို့ seek ကိုတစ်ချက်နှိပ်ပေးမယ်ဒါဆိုလို့စီရင်ကျွန်တော်တို့ဓာတ်ပုံကဖုံးတဲ့မှာတင်ပြီးသွားပြီဖြစ်ပါတယ်ဒီ video ရတော့ကျွန်တော်ဒီလောက်ပါပဲနော်ကျွန်တော်ဒီဖုံးတဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်ဟိုတစ်ခါတစ်ခါပေါ့နော်ကျွန်တော်အသေးစားပေါ်တိုင်းမှာကျွန်တော်တင်ပြီးသွားမယ်အချိန်ရရသလိုတင်ပြီးသွားမယ်ကျွန်တော်ရဲ့ဒီ YouTube မှာရင်တင်ပေးမယ် YouTube ပြီးမှကျွန်တော်ရဲ့ဒီပေးမှာပေါ့နော်တင်ပေးမှာဖြစ်ပါတာဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုအသစ်တွေကိုထပ်ပြီးတော့မြင်ချင်စေကျွန်တော်ပေါ့နော် Like and Share တွေလည်းလုပ်ပေးပါ YouTube Channel မှာလည်းကျွန်တော်ကို Subscribe လုပ်တော့ပေးပါကျွန်တော်ဗီဒီယိုအသစ်တင်တိုင်းမြင်ချင်ရင်တော့ကျွန်တော်ရဲ့ဒီYouTube နော် Subscribe ရဲ့ Banner Account လေးကိုလည်းနှိပ်ထားပေးပုံလို့ပါတယ်နော်ကျေးဇူးပေးတဲ့လူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်နောက်ထပ်ဗီဒီယိုအသစ်မှာထပ်ပြီးတွေ့ကြတာပါ